choose to challenge no single move finish this raw ma tomorrow နိုင်ငံမှာကြတော့ tomorrow ကအခုစက်အာနာတိတ်နေတက်တမလို့စက်အာနာကိုဖြုတ်ချဖို့အတွက် tomorrow ကနေပြီးတော့ရွေးချယ်ပါတယ် tomorrow အမျိုးသမီး2ကနေပြီးတော့မှာ tomorrow ရဲ့အာ tomorrow ရဲ့အသက် tomorrow ရဲ့အမျိုးသမီးတွေရဲ့အခွင့်အရေးကိုပြန်လည်ရရှိဖို့အတွက်စက်အာနာရှင်ကို tomorrow လုံးဝကိုရှုတ်ချပါတယ်ကြ tomorrow အမျိုးသမီးတင်ကြတာတစ်ခုဖြစ်တယ် tomorrow ရဲ့ tomorrow tomorrow ရဲ့ tomorrow tomorrow ရဲ့အလဲ tomorrow ရဲ့အောင်ပွဲမှာဆက်အာနာရှင်ကို tomorrow အောင်မှာ tomorrow ဖြုတ်ချမယ်ကျွန်တော်တို့ခုဆက်အာနာရှင်ကိုတော့လုံးမရှိပါဘူးဘာလို့ဆိုတော့ကျွန်တော်တို့88ကရေကခန်းစားလာခဲ့ရတယ်တကယ်တော့88ကရေကလည်းမဟုတ်ပါဘူးဖန်ကူက58ကနေပြီးတော့ဖန်ကူက60ထိအောင်ဥနုစီကနေဥနေဝင်းကအာနာသိမ့်ခဲ့တယ်တခါအဲ့ဒီကနေပြီးတော့60ကနေ62ကိုဥလူအခါပြန်ပြီးတော့ဝင်းကြီးပြန်လို့တမတာဟောပါတော့ဝင်းကြီးပြန်လို့လဲအဲ့ဒီကနေ62ကနေခါဥနိုရင်ဥနေဝင်းကနေပြန်ပြီးတော့အာနာပြန်တိတ်နေအဲ့ဒီကနေစပြီးတော့ဖြစ်ဆိုတဲ့အာနာရှင်တွေကရတာတွေ့ပြီးတော့တိုင်းပြည်ကိုနောက်လျှောက်အာနာသူတို့တိတ်နေတာကိုကျွန်တော်တို့လုံးဝမပြင်းတော့ပါဘူးကျွန်တော်တို့ဒီစစ်အာနာရှင်လာကြာဆုံးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့လူကျင်တဲ့အစိုးရကျွန်တော်တို့ပြည်သူလူထုကိုအများကြီးကောက်ွယ်ပေးမယ်အစိုးရတရက်ကိုကျွန်တော်တို့ပြည်ပြည်ဝဝရရှိနိုင်မယ်လို့ကျွန်တော်တို့ထင်တယ်ကျွန်တော်တို့အသားသမီးရဲ့အနာကဲကျွန်တော်တို့မျိုးဆက်တစ်တည်ရဲ့အနာကဲသူတို့လူကိုလူလိုတန်ဖိုးထားတဲ့အစိုးရတရက်ကိုရရှိနိုင်မယ်လို့ကျွန်တော်ကတော့အများကြီးမျှော်လင့်ထားပါတယ်ရှင်ကျွန်တော်ကတော့စစ်အာနာရှင်စနစ်ကိုလူရှိတဲ့အတွက်ဆန္ဒပြသဖို့တာဖြစ်တော့ဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာလူလက်ရေးကြီးညာစာရမ်းမှာကြီးမယ်ဆိုရင်ပိုင်ကားမှာကျွန်တော်တို့မြန်မာနိုင်ငံဟာပြည်သူတဦးတယောက်အသင်းတစ်ဖွဲ့ရဲ့ပိုင်နဲ့ကိုယ်ပိုင်ပစ္စည်းမဟုတ်ပါဘူးခင်ဗျ။ကျွန်တော်ပြည်သူတရားလုံးကပိုင်ဆိုင်နဲ့ရောက်တိုင်းရောက်တိုင်းကပိုင်ဆိုင်နဲ့ပစ္စည်းဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့လွတ်လပ်တဲ့ဒီမိုကရေစီတိုက်ပွဲမှာဥပပေါင်းဝင်ရခြင်းဖြစ်ပါတယ်ခင်ဗျ။